အားလုံးမှာတနေ့ကျရင်ဘာဖြစ်ရမယ်ဆိုတဲ့အိမ်မက်ကိုစီရှိကြမယ်လို့ထင်ပါတယ်။ဒါကလူသားတိုင်းထားရှိကြတဲ့ရည်မှန်းချက်ဖြစ်ပြီးတော့အနာဂတ်မှာကိုဖြစ်စင်တဲ့ပုံစံမျိုးကိုရှင်းမှန်းပြီးတော့စူးစမ်းကြတာမျိုးပါ။ဗြိတိန်နိုင်ငံမှာတနေ့မောင်တိန်ဆိုတဲ့လူငယ်လေးတယောက်ရှိပြီးတော့သူ့ရဲ့ရည်မှန်းချက်ကတနေ့မှာနာမည်ကြောင့်ဘောလုံးသမားဖြစ်ပေါ်ပါ။တနေ့မှာဘောလုံးသမားဖ
ဒီနိုင်ငံကအသက်ဆန်နစ်ကနေစံငါးနှစ်တန်ကစားသမားတွေထဲမှာတော့ခင်ဗျားသားကထိတ်ဆုံးကကစားသမားဆင်းထဲမှာပါတယ်လို့ပြောလို့ရတယ်ဆိုပြီးတော့ခြေကျူးပြောဆိုခဲ့မှုပါတယ် ဒါပေမဲ့တန်နီမောင်တိန်အတွက်ဘောလုံးသမားဖြစ်လာဖို့ကံမပါလာဘူးလို့ဆိုရမှာပါအသက်16နှစ်အရွယ်မှာတော့တန်နီမောင်တိန်တယောက်စူပါပြင်းထန်လာတဲ့ဒုတိယရရှိခဲ့ပြီးတော့တရားကိုခွဲစိတ်ကုသနိုင်ခဲ့ပေမဲ့တရားကနေပြန်လည်နယ်ထူနိုင်ဖို့ကိုကာလအတန်ကြာင်အနားယူခဲ့ရပါတယ်အဲဒီနောက်မှာတော့တန်နီမောင်တိန်တယောက်ထိတ်တဲဘောလုံးသမားဖြစ်လာရမယ်ဆိုတဲ့သူ့ရဲ့အီးမန်ချက်အပေါ်တန်တရာရှိလာခဲ့ပ
ချုပ်အခွင့်အရေးတွေကဘဝမှာမရနိုင်တော့ဘူးဆိုတာကိုလက်ခံသိလက်ခံရပါမယ်လို့ပြောခဲ့ပါတယ်။ဒန်နီမောင်တန်အနေနဲ့ဘောလုံးသမားဘွားကိုဆွန့်လွတ်ဖို့အဆုံးဖြတ်ခဲ့ပြီးတဲ့နောက်မှာလက်သမားဆရာဘွားကိုခဏခဏဝင်ရောက်ခဲ့ပြီးတော့နောက်ဆုံးမှာတော့အပြာရုပ်ရှင်လောကတွေကိုဝင်ရောက်လာခဲ့ပါတယ်။ဒီအကြောင်းကိုဒန်နီမောင်တန်ကကျွန်တော်ကောင်မလေးတယောက်နဲ့ဒိတ်လို့ဖို့ဖြစ်သွားတယ်။ဖြစ်ချင်တော့သူမကအပြာ website page 3မှာအလုပ်လုပ်ဖို့အတွက် agent တွေပိုင်းနဲ့ချိန်ပေးသားဗျ။သူမလန်ဒန်သွားတော့ကျွန်တော်လည်းလိုက်သွားခဲ့ရတာကနေဒီလောကတွေကိုရောက်လာခဲ့တာပါပဲဆိုပြီးတော့ပြပြခဲ့ပါတယ်။သူရဲ့အတွေ့အကြုံနဲ့ပတ်သက်ပြီးတော့ဒန်နီမောင်တန်ကကျွန်တော်ကကင်မရာရှေ့မှာစကားပြောရမှာကိုကြောက်မိနေလိမ်မိုင်းဆိုင်ရာနဲ့ပတ်သက်ပြီးတော့စိုးရိမ်မှုမရှိခဲ့ပါဘူးလို့ဆိုခဲ့ပါတယ်။လက်ရှိမှာဆိုရင်တော့ဒန်နီမောင်တန်ကအပြာကားပေါင်း600ခန်းကိုရိုက်ကူးခဲ့ပြီးတော့အောင်မြင်တဲ့အပြာမင်းသားတစ်လက်ဖြစ်နေပြီဖြစ်ပါတယ်။ဒီပုံမှာတော့ဒန်နီမောင်တန်တရက်ကျဉ်းနဲ့နေခဲ့ပြီးအတိတ်ကဘောလုံးသမားဖြစ်တဲ့အဆန္ဒကိုဆွန့်လွတ်ခဲ့ရတဲ့အပေါ်မှာလေမေးမပြောက်ရှိနေခဲ့ပြီလည်းဖြစ်ပါတယ်။အင်္ဂလန်ကပါဝင်ကစားပြီးတော့ဂိုးသွင်းနိုင်တော့မှမဟုတ်ဘူးဆိုပေမဲ့အခုကျွန်တော်မှာ AIDT လက်ရှိနေပြီကြိုက်တဲ့စားတောက်ဆိုင်မှာလည်းစားလို့ရတယ်အပတ်တိုင်းနမဲကြီးတွေနဲ့အတူဘောလုံးတူကန်နိုင်မဲ့အခွင့်အရေးလေးရတယ်ဗျကျွန်တော်ရဲ့အောင်မြင်မှုတွေကရက်တက်လို့မရနိုင်တော့ပါဘူးလို့ဒန်နီမောင်တန်ကဆိုခဲ့ပါတယ်လက်ရှိမှာဆိုရင်တော့တတိကို1,000,000လောက်ဝင်ငွေရရှိနေပြီဖြစ်တဲ့ဒန်နီမောင်တန်ကအကယ်၍သူ့ရဲ့သားသမီးတွေကသာဒီလောကတွေကိုဝင်ကျင်နေဆိုရင်လည်းတားဆီးတော့ဖို့မရှိနိုင်ဘူးလို့ဆိုခဲ့ပါတယ်ကျွန်တော်သမီးကသာအပြာလောကတွေဝင်ကျင်တယ်လို့ပြောရင်လေဘာကြောက်တားဆီးသွားရမှာလဲဗျကျွန်တော်ရဲ့သားဆိုရင်တော့အဖေကျွန်တော်ကိုပြောနေကြစကားတိုင်းပဲပြန်ပြောလိုက်ပါမယ်ရေရေတတင်းသာလို့ငါသားလို့တကယ်တော့ဒန်နီမောင်တန်မှာသားသမီးပိုင်ဆိုင်ထားခြင်းမရှိပါဘူးဇနီးနှစ်ယောက်ရှိခဲ့ပေမဲ့လက်ရှိမှာတော့ question ထားပြီးသားဖြစ်ပါတယ်ဒန်နီမောင်တန်အနေနဲ့တော့ထိတ်တန့်ဘောလုံးသမားဖြစ်လာဖို့အီမန်ချက်ထားခဲ့သလိုစူးစမ်းအထောက်အမှုလည်းရှိခဲ့တာပါဒါပေမဲ့အခြေအနေအမျိုးမျိုးကြောင့်နောက်ဆုံးမှာအပြာမင်းသားဘဝကိုပဲရရှိပိုင်ဆိုင်ခဲ့တော့တာဖြစ်ပါတယ်အကယ်၍ဖြစ်စင်နာတဲ့လက်တွေ့ဘဝဟာတခြားစီဖြစ်နေတဲ့တာကတဘာဝပဲမဟုတ်ဘူးလားပရိသတ်ကြီးတို့ရဲ့ဘဝမှာရောဖြစ်စင်နာတဲ့ဖြစ်နေရာထက်တူကြရလားဆိုလဲရှင်းဖွင့်ပြခဲ့ပါဦး